Hello မင်္ဂလာပါ Cryptoverse Myanmar ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တို့ပြောမှာတော့ထုံးစံတိုင်းပေါ့နော်ကျွန်တော်အရှိမနေ့ကတည်းကတင်မယ်လုံနေပြီးတော့မတင်ဖြစ်တဲ့ဒီ Black Friday sale ပေါ့ကျွန်တော်တို့ဘယ်လိုဝယ်ရမလဲဆိုတဲ့အကြောင်းလေးပေါ့နော်တော်တော်များများလာမေးကြကျွန်တော် TM မှာလည်းလာမေးကြရှိတယ်ဒီ comment တွေမှာရေးကြတာရှိတယ်ပေါ့နော်တကယ်တော့ဒါအရင်တော့မခက်ဘူးခင်ဗျကျွန်တော်တို့ဒီ Black Friday sale ကတော့အရင်နေ့တွေတော့ကျွန်တော် Visa ကတ်နဲ့ဝယ်တာပေါ့နော်ဒီမြန်မာ CB ကတ်နဲ့ဝယ်လို့ရတယ်AYA ကနဲ့ဝယ်လို့ရတယ်အဆင်ပြေတယ်ဒီတစ်နေ့ကတော့သူတို့ rate ကလည်းများတယ်ကျွန်တော်တို့ဒီ crypto နဲ့ပေးတာတော့ပိုတက်တာပေါ့နော်အဲဆိုတော့ကျွန်တော်တို့ဒီတစ်လားတော့ crypto နဲ့ပေးမှာဖြစ်ပါတယ်crypto နဲ့ပေးမှာဆိုတော့ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတာကျွန်တော်ဒီမှာဒီ video လေးမှာပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ပြောတဲ့အတိုင်းပဲဒီတစ်ခေါက် Black Friday စီကတော့ကျွန်တော်တို့မနေ့ကစနေနေ့ပေါ့နော်25ရက်နေ့နေ့လယ်တနားရီလောက်ဆိုလို့ရှိရင်ကုန်မှာဖြစ်ပါတယ်အဲတော့ကျွန်တော်တို့ဒီမတိုင်ခင်ဝယ်တော့ပိုအဆင်ပြေတာပေါ့နော်ဟုတ်ပြီခင်ဗျဒီတစ်ခေါက် Black Friday ဆရာဘာတွေကောင်းသွားလဲဆိုတော့သူက90%အထိတက်တာမယ်နောက်တစ်ခုကကျွန်တော်တလပိုရတာပေါ့နော်ကျွန်တော်တို့10လောက်ဝယ်လို့ရှိရင်12လောက်ဝယ်လို့ရှိရင်ဒီပေါ့တလားပိုရ73လောက်ရမယ်ဒါပေမဲ့တစ်ခုရှိတာကျတော့ကျွန်တော်တို့ဒီ Black Friday sale ဝယ်မယ်ဆိုလို့ရှိရင်တော့တနေ့စာဝယ်မရအောင်ပေါ့နော်တလားစာဝယ်တဲ့သူကြတော့သူတလားကို$15နဲ့ဖြတ်တယ်မတန်ဘူးတော်တော်မတန်တော့ပေါ့နော်အဲဒါကျွန်တော်တို့သူတို့ဘယ်လိုပေးလဲဆိုကြည့်အောင်ကျွန်တော်ကတော့ဒါ essential ပေါ့နော်ဒါကျွန်တော်သုံးနေတဲ့ plan အခုလောလောဆယ်ဒီ plus ရဲ့ premium ရှိတယ်အဲမှာသူတို့40%သက်သာတယ်80%သက်သာတယ်ကျွန်တော်သုံးနေရတော့essential တော်တော်အဆင်ပြေပါကျွန်တော်အတွက် alarm လဲထည့်လို့ရတယ် indicator လဲ5ခုထည့်လို့ရတယ်ဆိုတော့ကျွန်တော်ကတော့အဲ့လောက်ပဲသုံးဖြစ်တာပေါ့နော်တကယ်လို့ကျွန်တော်တို့ဒီ essential ဝယ်မယ်ဆိုလို့ရှိရင်ကျွန်တော်30%တက်တာမယ်ကုန်မှာတော့$126ပေါ့နော်အဲ့ဒါပဲကုန်မယ်ဗျအဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီပေါ့ဒီ$53ပေါ့နော်တနည်းကို$53တက်တာမယ်ကြမှာတစ်လောက်တော့$9လောက်ကြမယ်တစ်လောက်$3000နီးပါးကြတာပေါ့နော် Wi-Fi တက်စားလာပါပဲအခုလောလောဆယ်ကျွန်တော်မှာတော့ဒီ essential plan လေးကျွန်တော်ဝယ်တာဆိုတော့ကျွန်တော် extend လို့ပေါ်တာပေါ့နော်ဒါမှမဟုတ်ကျွန်တော်ဒီ upgrade လုပ်လို့ရတယ် upgrade လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်အရင်က essential ဝယ်တာ plan ကရက်100ကျန်သေးရဆိုလို့ရှိရင်ရက်100ကိုသူကessential ဒီဘက်မှာplus ကိုသူပြောင်းလိုက်တယ်ပြောင်းလိုက်လို့ဆိုတော့ရက်100တော့မရတော့ရက်40တော့ဘာလို့လျော့သွားတာပေါ့နော်ဒီဘက်က premium ပြောင်းချင်လဲရတယ်သူကတော့90%သက်သာဆိုပေမဲ့တစ်လောက်ဒီ73လောက်119ဆိုတော့နှစ်ဆလောက်ဖြစ်နေဆိုတော့ကျွန်တော်ကတော့ဒီဟာပဲဒီ essential plan ပဲပေါ့နော် essential plan ပဲအခုကလည်းအရင် profitable လည်းမဖြစ်ဘူးဆိုတော့အဲ့ဆိုကျွန်တော်တို့ဒီ extend လုပ်ပါပေါ့နော် extend လုပ်တယ်ဆိုလို့ရှိရင်ဒီမှာသူကannually နဲ့ monthly နဲ့သူပြောတာပေါ့နော်ကျွန်တော်တို့ annually ပဲကျွန်တော်ပေးတယ်ဆိုလို့ရှိရင်ကျွန်တော်အခုလောလောဆယ်ကျွန်တော်ဝယ်ထားတာ315ရက်ကျန်သေးတယ်အဲ့ဆိုတော့ကျွန်တော်ထပ်ဝယ်လိုက်မယ်ဆိုလို့ရှိရင်တော့911ရက်ဖြစ်သွားမယ်သူကရက်ပို့ပေးတာအဲ့ဆိုလို့ရှိရင် next payment ကဒီ November 4 2025အထိကျွန်တော်ရမှာပေါ့နော်ဟုတ်ပြီဗျ regular price ကကျွန်တော်155အခုကကျွန်တော်126ပဲပေးရမှာပေါ့နော်အဲ့ဆိုတော့ကျွန်တော်တို့သွားမယ်ဒီမှာကျွန်တော်တို့ဝယ်ဆိုလို့ရှိရင်သူက extra market data ယူမလားလို့သူမေးတယ်ကျွန်တော်ကတော့မယူတော့ဘူးဘာလို့ကျွန်တော်အတွက်မလိုဘူးပေါ့နော်ဝယ်မယ်ဆိုလို့ရှိရင်သူကextra market US တို့ဘာလို့မှနေဆိုလို့ရှိရင်သူက extra market data ဘာညာပေါ့နော်အဲ့ကျွန်တော်တို့ထပ်ပေးလို့ရသေးတယ်အဲ့ဒါကျွန်တော်တို့မဝယ်ဘူးပေါ့နော်ဒါတွေကျွန်တော်တို့ဘာမှမလုပ်တော့ဘူးပေါ့နော်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘာမှမရွေတော့ဘူး126နဲ့ပဲ next လိုက်မယ်အဲ့ဆိုရှင်သူကone click နဲ့ပေးလို့ရတယ်one click နဲ့ဆိုလို့ရှိရင်တော့သူက visa card ပေါ့နော်အခုကတော့ visa card တွေကကျွန်တော်တို့မြန်မာမှာဈေးတော်ကြီးနေ$600တွေပါဖြစ်နေဆိုတော့ကျွန်တော်တို့ဒီကနေမဝယ်တော့ဘူးဒီမှာဆိုတော့ကျွန်တော်တို့paper လည်းတချို့သုံးကြတယ် paper သုံးရဲဆိုလို့ရှိရင်ကျွန်တော် paper အကောက်ကတော့ limit ကျသွားဆိုတော့ကျွန်တော် paper မသုံးဖြစ်ဘူးကျွန်တော် crypto နဲ့တောင်းမှာဖြစ်ပါတယ်ဒီတစ်ခေါက်ကိုတော့ဘလို့ဝိုင်းလဲသွားအဲ့ဒါကျွန်တော် minute ထွက်လာပါတယ်ဒီ next code သွားမယ် next code သွားပြီးတော့ paper နဲ့မဟုတ်ဘူးကျွန်တော် crypto နဲ့တောင်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကိုယ့်နာမည်လေးပို့ထုတ်လို့ရတယ်ပြီးလို့ရှိရင်မြန်မာပေါ့နော်ဒါကျွန်တော်တို့ postal code တွေထည့်တယ် postal code ကတော့ကိုယ့်မျိုးရဲ့ postal code ကျွန်တော်တို့ကိုယ့်ကို share ထည့်လို့ရတာပေါ့နော်အဲဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ complete your purchase ပေါ့နော်အဲဒီမှာကျွန်တော်တို့ crypto နဲ့ပေးမယ်ဆိုလို့ရှိရင်သူကအများကြီးပေးလို့ရတယ်ဘယ်ဟာနဲ့ပေးမလဲပေါ့နော်ကျွန်တော်တို့ Coinbase နဲ့ပေးမှာလားဒါမှမဟုတ်ကျွန်တော်တို့ဒီကိုနှစ်သက်ရပေါ့နော်ဒီကြိုက်တဲ့ဟိုဟာနဲ့ပေးလို့ရတနားရီအချိန်ရတာပေါ့နော်တနားရီတော့မှကျွန်တော်$126ပေးရမယ်အဲ့ဆိုလို့ရှိရင်တို့ဘာနဲ့ပေးမလဲ Bitcoin နဲ့ပေးမလား Ethereum နဲ့ပေးမလားပေါ့ကျွန်တော်တို့ BTC တို့ ETH ကကျွန်တော်မသုံးတာကျွန်တော်ဒီ fees နည်းနည်းများတာပေါ့နော် fees အသက်တာတော့
ကျွန်တော်တို့ဒီဟိုပါပေါ့ဒီ like coin ပေါ့နော် like coin ကတော့ LTC ကတော့ဈေးရန်တက်တာတယ်ကျွန်တော်တို့LTC ကိုကျွန်တော်ရွေးလိုက်တယ် USDT ပေးရှင်လည်းရတယ်ဗျအဲ့တော့အခုလောလောဆယ်သူပြောတာကျွန်တော်ဒီတနားရီအတွင်းမှာကျွန်တော်ဒီ address တွေကိုကျွန်တော် 1.7942 အဲ့လောက် LTC ပေးရပါဘောနော်အဲ့ဒါလို့ရှင်ကျွန်တော် exchange ထဲနေပြီးတော့ကျွန်တော်တို့ LTC ဝယ်လိုက်မယ်1.8 လောက်ဝယ်မရအောင်ပေါ့အဲ့ဒါလို့ရှင်ကျွန်တော်တို့က79ဆိုတော့1.8လောက်ဝယ်တာအဲ့ဆိုလို့ရှင်ကျွန်တော်စီမှာရှိတယ်ကျွန်တော်ကဒီသူပေးတဲ့ address ကိုကျွန်တော်လွှဲလိုက်ရပါပြီဗျ1.79 1.79တော့ဒီဆိုကျွန်တော်တို့အဲ့လိုရှင်ကျွန်တော်တို့အခုဒီ LTC ကိုကျွန်တော်တို့ 1.7 နဲ့ပေါ့နော်သူပြောတဲ့ပမာဏထက်ဒီ band တွေကနေထုတ်မယ်ဆိုလို့ရှင်သတိထားမှာကျွန်တော်တို့ fees ကိုပါထည့်တွက်ရမှာပေါ့နော် fees က 0.01 လောက်ပေးရချင်းအဲ့ဆိုလို့ရှိရင်0.01 ကိုတစ်ခါတည်းဟိုပေါင်းပြီးတော့လွှဲဖို့လိုတယ်ဒီ amount တိုင်းတူမှာပဲကျွန်တော်တို့ကဟိုပါရမှာပေါ့ဒီ amount တိုင်းတူဖို့လိုတယ်ဗျအဲ့ဒီတခုရှိရပါတော့သူက MBU နဲ့စတဲ့ action show ပဲဗျတော့ 1.79 ဆိုလို့ရှိရင် 1.80 4232အဲ့ဒါလေ 1.79 ဆိုတော့0.1အဲ့ဒါလို့ရှိရင် network က 0.001 ပဲတက်တာပဲအဲ့ဒါ 1.793 ပို့ရပြီဗျ323 nation နဲ့အဲ့ဒါလို့ရှိရင်တော့ 1.79 တက်ပါတော့1.79423282ကျွန်တော်ဒီ Binance ကနေပြီးတော့လွှဲတာကိုကျွန်တော်မပြတော့ဘူးเนาะအကောက်ကို withdraw လုပ်လို့ရတယ်ဗျအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ withdraw လုပ်လိုက်မှာပေါ့เนาะအဓိကရေးကြည့်တာတော့ကျွန်တော်တို့ address ကိုချက်မယ် network ကိုချက်မယ်ကျွန်တော်တို့ဒီ Binance ကနေလွှဲတာပေါ့เนาะဒီပြလို့ဟုတ်ပြီဗျအဲ့တော့ကျွန်တော်ဟို Binance ကနေပြီးတော့ကျွန်တော်တို့ withdraw လုပ်လိုက်ပါเนาะကျွန်တော်တို့စောက်ရုပ်ပဲရှိတယ်ဗျအခုလောလောဆယ်တော့ဟိုဒီကျွန်တော်စောင့်ရပါเนาะစောင့်နေချိန်မှာတော့ back မနှိပ်ပါနဲ့ဒီ amount ရောက်တဲ့အထိစောင့်ပါเนาะဟို LTC ကမြင်ပါတယ်အဓိကဟိုတခြားဟာတွေလည်းအခုနောက်ပိုင်းဆိုခဏဗီဒီယိုမှာခဏကျွန်တော်တို့အရှိမတစ်ချက်ပြန်ကြည့်မယ်ဆိုလို့ရှင်တွေးနေမယ်ဟို MIDI Polygon ပေါ့နော် Polygon နဲ့ USDT ဒါပေမဲ့တော်တော်ကြာတယ်ဗျ Polygon ကအခုနောက်ပိုင်းမှာဘယ်လိုလဲတော့မသိဘူးအဲဆိုတော့ SMP ပေါ့နော်ဘိုင်းနေကလည်း
မရောက်သေးဘူးပေါ့နော်အခုလောလောဆယ် withdraw လုပ်နေတာ process ရွေးရှိသေးတယ်အခုထိမတော်သေးဘူးအဲ့တော့ခဏထားလိုက်ပါနော်ကျွန်တော်တို့ရဲ့ transition အခုဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဟိုဟာရောက်သွားပြီပေါ့နော်ဒီမှာဆိုလို့ရှိရင် thank you ဆိုတဲ့ဟိုဟာလေးရောက်လာပြီဒီမှာဆိုလို့ရှိရင်ဒီ page ကနေကျွန်တော်တို့ထွက်လို့ရပြီတဲ့အဲ့ဆိုတော့ဒါပေမဲ့ကျွန်တော်တို့ final confirmation မရောက်သေးသူရတော့ကျွန်တော်တို့မရသေးဘူးเนาะ HRA တော့ 1LTC ကို 80.23 နဲ့ကျွန်တော်တို့ပေးလိုက်ရတယ်ဟိုတနေ့ကကျွန်တော်66နဲ့ရောင်းလိုက်သေးတယ်နှမျိုးစရိုက်သိပါလားstatus plan ဒီပေါ့เนาะအဲ့ဆိုလို့ရှိရင်ဒီမှာဆိုရင်Black Friday offer ကိုကျွန်တော်တို့ဝယ်ပြီးပါဘူးเนาะ 𝗬𝗵𝗆 app ဒါပါဆိုကျွန်တော်တို့ home page ကိုသွားလို့ရပါပြီအဲ့ဆိုကျွန်တော်တို့အခုဆိုလို့ရှိရင် session နာရီလောက်ပဲကျန်တော့တာပေါ့နော် session နာရီလောက်ပဲကျန်တော့တာဆိုတော့ကျွန်တော်တို့တိတ်ပြီးတော့မဖြစ်တော့အခုဆိုလို့ရှိရင်ကျွန်တော်တို့ဝယ်တာအောင်မြင်သွားပြီဆိုလို့ရှိရင်ဒီ transition ပြီးရထိတော့ကျွန်တော်မစောင့်ရတော့ဘူးလေမဟုတ်ရင်ဗီဒီယိုကအရင်ရှင်းနေပဲကြည့်ရတာအဲ့ဆိုလို့ရှိရင်ခဏလိုမျိုးဒီ successful ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဝယ်တာအောင်သွားပါပြီ123ဆိုတော့တစ်လောက်3000လောက်ပဲချိတာဆိုတော့တန်ပါတယ်အခုလောလောဆယ်ဝယ်ထားဖို့တော့ကြံပေးချင်ပါတယ်မနေ့ဖန်ဆိုလို့ရှိရင်ပြီးမှဆိုတော့ဒီညတော့ဝယ်လိုက်ရင်တော့အကောင့်ဆုံးဖြစ်မှာပါဟုတ်ပြီဗျအဲ့ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုဒီမှာပဲကြည့်လိုက်ပါမယ်တကယ်လို့သိချင်တာရှိလို့ရှိရင်တော့ကျွန်တော် Telegram channel မှာဖြစ်အဲ့ဒီ Facebook page message မှာဖြစ်ရေးထားခဲ့လို့ရပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ထားပေးဖို့ကြံပေးချင်ပါတယ်အားလုံးကျေးဇူးများတင်ပါတယ်